မင်္ဂလာပါခင်ဗျာ2022ခုနှစ်စက်တင်ဘာလ9ရက်နေ့အတွက်မိုးလေဝသနဲ့ဇလဗေဒသတင်းများကိုနေပြည်တော်မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနမှထုတ်ပြန်ကြေညာပါမယ်ခင်ဗျာ။လွန်ခဲ့တဲ့24နှစ်အတွင်းကမြို့လိုက်ရွာသွန်းခဲ့တဲ့မတ်သားဖွယ်ရာမိုးအခြေများမှာကိုကိုကျွန်းမြို့မှာ3.15လက်မှပသိမ်မြို့မှာ3.11လက်မှစင်ပြူကျွန်းမြို့မှာ2.99လက်မှကြိုက်တုံမြို့မှာ2.63လက်မှမင်းကြီးမြို့မှာ2.32လက်မှဖရဲသောဆူမြို့မှာ2.31လက်မှတာဘောမြို့မှာ2.21လက်မှမကွေးမြို့နဲ့ဟိုင်းကြီးကျုံမြို့တို့မှာ2.35လက်မစီကလေးဝမြို့မှာ2.96လက်မှရေးမြို့မှာ2.89လက်မနဲ့ထီးလင်းမြို့မှာ2.15လက်မတို့တိုင်းထွာရရှိခဲ့ပါတယ်ဒီကနေ့နေ့လဲတနအိုက်ွယ်ချိန်မိုးလေဝသဂျိုးတို့မှဖမ်းရရှိတဲ့ပုံရကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှတိမ်အသင့်အတမှာတိမ်တူထက်နေပါတယ်မြန်မာနိုင်ငံပေါ်မှာတော့မြန်မာနိုင်ငံအထက်ပိုင်းဒေသတွေမှာတိမ်အနှဲငယ်မှတိမ်အသင့်အတင့်ဖြစ်တွနေပြီးကြံဒေသတွေမှာတိမ်အသင့်အတမှတိမ်တူထက်နေပါတယ်ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြပုံရဒေဘီအာတူမြေများပုံစံအရမြေဝချုံပေါ်မုတ်တမကွေမွန်တနင်္လာကောင်ရန်တလျှောက်တို့မှာမောက်တုံလေးအားကောင်းနေပါတယ်။အခုဆက်လက်ပြီးဘင်္ဂလားပင်လယ်အော်အခြေအနေများကိုတင်ပြပါမယ်။ဘင်္ဂလားပင်လယ်အော်အခြေအနေမှာကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းတို့မှာမောက်တုံလေးအားကောင်းနေပြီးချန်ဘင်္ဂလားပင်လယ်အော်မှာမောက်တုံလေးအသင့်အတင့်ရှိနေပါတယ်။မြမပင်လယ်ပြင်မှာမြမကောင်ရန်တလျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာတခါတရံမိုးသက်လေပြင်းများကြာရောက်ပြီးလိုင်းအသင့်အတင့်မှာလိုင်းချနေပါတယ်။မိုးတလေပင်ကြစီရေပြင်းမြေပြင်းလေဟာတနအိကိုမိုင်30မှ35မိုင်အထိတိုက်ခတ်နေပါလေ။လိုင်းအမြင့်မှာမြမကင်မရာတစ်ချောင်းနဲ့ကမ်းလုံပင်လေပင်တို့မှာ9ပေမှ9ပေခန့်ရှိနေပါလေ။မနှက်ဖြန်မနှက်အထိခမ်းမန်းချက်များအနေနဲ့ကတော့သခိုင်းတိုင်းဒေသကြီးအောက်ပိုင်းရှမ်းပြည်နယ်မြောက်ပိုင်းနယ်အရှေ့ပိုင်းတို့မှာနေရာကွက်ကြားကချင်ပြည်နယ်မန္တလေးတိုင်းဒေသကြီးနေပြည်တော်ရှမ်းပြည်နယ်တောင်ပိုင်းနယ်ကယားပြည်နယ်တို့မှာနေရာကျကျဲစကိုင်းတိုင်းဒေသကြီးအထက်ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးနဲ့ပဲခူးတိုင်းဒေသကြီးတို့မှာနေရာစိတ်စိတ်နဲ့အေရဝတီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာအနှံပြားမိုးတချုံရပြီးမကွေးတိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးနဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရကွက်ပြီးမူးကျင်နေပါတယ်အခုဆက်လက်ပြီးမနှက်ဖြန်အတွက်တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မြို့ချင်းများလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလဗေဒခန့်မှန်းချက်များကိုတင်ပြပါမယ်ခင်ဗျာThank you.
နေပြည်တော်နဲ့အနီးတဝိုက်အတွက်မနှက်ဖြန်မနှက်အထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးထစ်ချောင်းရွာပါမယ်အမြင့်ဆုံးပူချိန်မှာ33ဒီဂရီဆဲလ်စီယက်63ဒီဂရီဖာရန်ဟိုက်နဲ့အနည်းဆုံးပူချိန်မှာ23ဒီဂရီဆဲလ်စီယက်83ဒီဂရီဖာရန်ဟိုက်ရှိနေပါလေရန်ကုန်မြို့နယ်အနီးတဝိုက်အတွက်မနှက်ဖြန်မနှက်အထိမိုးလေဝသအခြေအနေခန့်မှန်းချက်မှာမိုးတစ်ချိန်တစ်ချိန်ထစ်ချောင်းရွာပါမယ်အမြင့်ဆုံးပူချိန်မှာ30ဒီဂရီဆဲလ်စီယက်86ဒီဂရီဖာရန်ဟိုက်နဲ့အနည်းဆုံးပူချိန်မှာ27ဒီဂရီဆဲလ်စီယက်90ဒီဂရီဖာရန်ဟိုက်ရှိနေပါလေမန္တလေးမြို့နယ်နေတော်အတွက်မနှက်ဖြန်မနှက်အထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးတစ်ချုံရွာပါမယ်အမြင့်ဆုံးပူချိန်မှာ38ဒီဂရီဆဲလ်စီယက်69ဒီဂရီဖာရန်ဟိုက်နဲ့အနည်းဆုံးပူချိန်မှာ28ဒီဂရီဆဲလ်စီယက်82ဒီဂရီဖာရန်ဟိုက်ရှိနေပါလေနောက်နေ့အတွက်ခန့်မှန်းချက်ကတော့ပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးရခိုင်ပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာမိုးပုံနေပါမယ်။မင်္ဂလာပင်လယ်အော်အချိန်နေဒီကနေ့မြန်မာစံတော်ချိန်7330နာရီအချိန်တိုင်းထွားချက်များရာမင်္ဂလာပင်လယ်အော်အနောက်အလယ်ပိုင်းမှာနောက်24နာရီအတွင်းလေပြင်းအားနဲ့ရုံဝတ်တစ်ခုဖြစ်ပေါ်နိုင်တယ်လို့ခန့်မှန်းရပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မိုးလဲ2နာရီအချိန်ထုတ်ပြန်တဲ့မိုးလေဝသနဲ့ဇလဗေဒသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြချမ်းမာချမ်းသာကြပါစေခင်ဗျာ။